ဘာလို့အဘဦးမင်းအောင်လိုင်းလို့မခေါ်တော့ဘူးဘာတိုးလို့ခေါ်တော့မယ်နော်ဘာတိုး6လတို့6လတို့ဘာတိုးဒီကွေပေးတာပြီးနော်သူလောက်ရမှာပဲဒါတိုင်းပြည်အုပ်ချုပ်မင်းလောက်တဲ့လူဆိုတာပြောရင်ပြောတဲ့ခရီးတရားတယ်လူမှာခရီးမင်းမှာတစ္ဆာတဲ့ဟုတ်တယ်ငါခွက်ခေါက်နေတာနာမေးအလူခံပြီးတော့ငါကားတွေငါဖုံးတွေနာကြီးတွေဒီအင်ကြီးတွေငါဝယ်ဝဲတာဟဲ့ဥပဒေရုပ်ချင်းရှင်းလိုက်မင်းရုပ်ပုတ်ပွနေပြီမင်းတို့တခြင်းတပုတ်ဖွင့်ပြလိုက်အောင်လားနော်မင်းတို့တခြင်းတပုတ်ဖွင့်ပြမယ်မင်းရုပ်နဲ့လိုက်တဲ့တခြင်းဟဲ့အောင်ဖွင့်ပြမယ်နော်ကျွန်တော်ဒီနေ့လိုက်ကတော့နည်းနည်းလေးတော့ဟိုဟာဖြစ်ပါတယ်ပေါ့နော်ဟိုကျွန်တော်လည်းတကယ်မှန်တမ်းပြောရတာတော့တိတ်အားမရဘူးပေါ့နော်ဘာလို့အားမရဘူးလဲဆိုတော့ပြောချင်တာဟိုဟာလေအမေရိကန်မှာကိုတော်လုံးအမေရိကန်မှာအင်္ဂလန်မှာလည်းလူပြူကုန်ကြီးဘာဆောက်စင်မှာမရှိဘဲတွေးတို့တက်မဆန်းနဲ့ငါတခေါက်ဖွင့်မှဒီပဲဘာဆောက်စင်မှာမရှိဘဲနဲ့တွေးတို့တက်မဆန်းနဲ့တော့ဟဲ့အောင်ပြောင်းဤကိုဘကိုအင်္ဂလိပ်ကြီးကုန်တာအေးစေးကုန်မင်းတို့ရုပ်ပုတ်ပွားအဲ့တချင်းနဲ့မင်းတို့နဲ့ကွက်တီပဲဘာဆောက်စင်မှာမရှိဘဲတွေးတို့တက်မဆန်းနဲ့ငါတခေါက်ဖွင့်မှဒီပဲစေးတို့စစ်ချဲနဲ့ရက်ကိုဂျူးနဲ့ငါရအောင်တော့ကြီးကမွေးရပါမင်းတို့ရေးတဲ့ right now ကငါအတွက်ကလေးစာစာဘေးဘွားအဲ့တော့မင်းတို့အတန်တိတ်တပည့်ဘလို့ဖြစ်သွားတော့ငါတို့အတန်မတိတ်ဘူးเนาะမင်းနဲ့အဲ့တချင်းနဲ့ပြောင်းပြီးလိုက်တယ်ငါမင်းတို့တချင်းရွေးပေးထားတာမင်းသေးချာနာတော့ရှိသေးလားကျွတ်ကျဲသွားပြီလားဟမ်ဘာဆောက်စစ်မှမရှိဘဲတွေးတို့တက်မဆန်းနဲ့ငါတခေါက်ဖွင့်မှဒီပဲစေးတို့စစ်ချမ်းနဲ့ရက်ကိုဂျူးနဲ့ငါရအောင်တော့ကြီးကမွေးရပါမင်းတို့ရေးတဲ့ right now ကငါအတွက်ကလေးစာစာအေးဘွားမင်းတို့ပြောတဲ့ညတော်စံညခေါင်းနဲ့ထည့်ပြီးမတွေးတာငါဥပ္ပိစုကအခုချင်းပုတ်ပါမင်းအခုချင်းလုံးပြအောင်မြင်မှုတစ်ခုရှိထုတ်ပြမင်းကဟဲ့ဘော့ဂီလေးငါကအဲဘာဆလိုက်ဒါကြောင့်အာမင်းကနိုင်ငံသားဖြစ်ကြီးကုန်ငါအဲဘာဆလိုက်လာမချိတ်နဲ့ဗျာခင်ဗျားတို့ကျွန်တော်မသိဘူးနော်အဲအောင်ပြောင်းရင်ပြောင်းရင်မင်းတို့ပြည်ဖြတ်တွေပေါ့နော်မင်းတို့ပြည်ဖြတ်တွေနော်နော်အဲ့ဒါသူလက်တန်တဲ့တခြင်းပဲအကောင်လစ်ပြီးတဲ့ထင်တယ်ပြေးပြီးတဲ့ထင်တယ် report ဘုံမှာသွားပြီးတော့ time minute လောက်ပြီနော်နော်ရုပ်ကပုတ်ပွမသေးခင်လည်းပုတ်ဆောင်နေတဲ့ရုပ်နဲ့ကွာငါတို့မှမင်းတို့ကောင်တွေဗမာလူမျိုးတွေဗမာစကားပြောတာသိခါကြပါလေနော်ဗမာစကားပြောပြီးတော့မှပြည်နာနိုင်ငံကလူရဲ့ချီးကိုသွားကုန်းရင်နော်ငါနိုင်ငံငါသမီးဖြစ်ငါသားဖြစ်ကြီးလာကုန်ပြီငါမင်းတို့ငါခွက်ခေါက်ပြီးတော့မင်းတို့ငါကြွေးမယ်အပြောင်းရင်ငိုပြီလေဒါသူကတူတက်ဆန်းလာလေသူတို့အတန်တိတ်တပိတ်ကဲဒီနေ့ဘယ်မှာတိတ်တယ်ဟမ်မြန်မာပြည်မှာဘယ်မှာတိတ်တယ်အတန်တိတ်ဘယ်သူမှမတိတ်ဘူးတနင်္ဂနွေလုံးသွားနေတာမန္တလေးမှာဆိုလဲစီတာမှလန်ထွက်နေတယ်မင်းတို့ဂျင်းတွေကိုတိသွားပြီနော်မင်းတို့လှုပ်ရှားတွေတိုင်းကြီးပြည်ဖြတ်တဲ့အမျိုးရုပ်တွေမိစ္ဆာတွေငါတို့ကအခုနောက်ပိုင်းငါတို့တက်မတော့ခေါင်းဆောင်ဘာတို့ဘာတို့နော်ငါတို့ကအဘဦးမင်းအောင်လိုင်းလို့မခေါ်တော့ဘူးဘာတို့လို့ခေါ်တော့မယ်နော်ဘာတို့6လတို့6လတို့ဘာတို့ငါတို့ကိုဘာတို့ကြီးငါတို့ကိုဘာတို့ကြီးပြတ်သားရင်တော့မင်းတို့ကာလနာတိုက်ပြီးတာမှာလားနော်အေးရလက်ဖြောက်တီးပြီးစစ်တိုက်လိုက်လို့ရတယ်စစ်သားနော်အကြောင်းမျိုးမျိုးကြောင်းနေကြောင်းတော့မင်းတို့စောင့်ပေးနေတာနော်အခုတွေ့လားနော်တရုတ်ကမင်းကြားပြန်နေပါလေခေါ်သွားပြီဟုတ်လားမင်းတို့အဲ့ဒါတွေပြီးသွားတဲ့နေတနေ့ကတော့
မင်းတို့ငါတို့နိုင်ငံငါတို့နေရာဒေသမင်းတို့ဒီနေရာမှာရမယ်တော့မကြမ်းနဲ့နော်အဲ့အရာပြီးရင်မင်းတို့အေးတခဲစားပေါက်လဲအခုသေးတာကြားတာ1000ကျော်လောက်သေးပြီတဲ့နော်ဒဏ်ရာရတာရောဘာလဲဆို2000 3000လောက်ပြုတ်ပြီတဲ့အေးအင်အားလဲဘာမှရှိရမဟုတ်ဘူးနော်မင်းတို့ DNA တွေတို့ဘာလို့လဲဟိုဒီအခု30တို့ဘာလို့မှာဆိုလို့ရှိရင်နော်အဖိုးကြီးတွေအသက်50ကျော်အဖိုးကြီးလူတစ်စုလာတဲ့နော်ဘာမှမရှိဘူးမင်းတို့ကာလနာတိုက်ကုန်ပြီနော်မင်းတို့တော်လိုင်းရင်အောင်တဲ့နေရာတင်းချိုင်းကုန်မယ်ရှိတယ်။နော်မင်းတို့အရေးတော်ဘုံအောင်တဲ့နေရာတင်းချိုင်းကုန်မယ်ရှိတယ်။နော်အဲဆမ်ဆယ်ဆိုလို့ပြောလိုက်အောင်မယ်။ဒီနေ့လည်းမနေ့ကလည်းအစည်းအဝေးလုပ်တယ်ဒီနေ့လည်းအစည်းအဝေးလုပ်တယ်တဲ့ကြံကားတွေကိုနော်နော်နော်အဲသူ့လိုက်ကိုလွင်ပြီးကျွန်တော်လိုက်ရောကျွန်တော်ဒီကောင်အရန်ကြိုက်တာလေ။အဲဒီကောင်ကဒီကောင်ကျွန်တော်လိုက်ကိုတက်ချင်တာအခုဒါချိတ်နေပြန်ပြီ။ဟမ်ရုံးနဲ့မှာရုံးနဲ့နန်းနဲ့လိုက်တယ်ရောက်ကိုကိုလေးမင်းကြည့်နေရမှာလားလုံးစမ်းပါမင်းတို့အောင်မြင်မှုရှိရဆိုလိုက်ရှင်လွှဲရှင်လွှဲလိုက်စမ်းအကောင်ကြည့်နေတာတိလို့လုံးနေအကောင်အကောင်ရွာနေသိလားဟိုချီကုန်ပြီချီစော်ချီစော်နန်နဲ့ဘာကြီးဘာကြီးဘာကြီးတကောင်မှုန်ထူပြီးတော့မှမဖြစ်တော့ဘူးလိုက်ကိုတက်ချင်တာဟဲ့အောင်ငါမင်းတို့တခုပြောမယ်ငါလိုက်ကိုတက်ချင်အဖေစော်ဘုံဟေးလို့ရေးခဲ့လိုက်ငါမင်းတို့တင်ပေးမယ်တနာလို့အဖေစော်ဘုံဟေးသားလိုက်တက်ချင်လို့ပါလို့ရေးခဲ့အဲ့ဒါငါမင်းတို့လိုက်တင်ပေးမယ်ဟဲ့အောင်ပြောင်းဤအဖေစော်ဘုံဟေးသားအဖေလိုက်မှာတက်ပြောချင်လို့ပါလို့ရေးခဲ့စမ်းမင်းတို့ရဲ့အလုံးကားကိုရှုံးနေတာရှင်းလားငါတယောက်တည်းတောင်ရှုံးနေဆိုရင်မင်းတို့အရေးတော်ဘယ်လိုအောင်မှာစားရှိတယ်ဆိုရင်ငါလိုလွင့်ပြီးပြောလေမင်းတို့အတိုက်ခံပြောငါကအတိုက်ခံမလို့ဘူးအမှန်တရားပြောတယ်ကောနော်တက်မတော်ဟာဆိုလဲတက်မတော်အကြောင်းငါပြောတယ်နော်မင်းတို့လိုမျိုးတော့တစ်ဖက်တည်းတစ်ဖက်ပိတ်ပြီးတော့ငါမနေဘူးနော်အဲမင်းသမီးကိုစောင့်နေရတော့ဘောဖေးရမယ်ငါသမီးတော့မရအောင်ငါဘောခင်းသီးရောင်ကြီးရမယ်ယူမလားကြည့်နေတာဒီကထွက်လဲမထွက်သွားရဲဘူးတနာပါလေဟောတကောင်ငါအကြောင်းဘာပြောမလဲဘာပြောမလဲကျွန်တော်ကောင်းပါလေနော်အဲ့တော့ဆမ်ဆဲမှာနော်ပြီးမှအေးဆေးပြောမယ်တကောင်မလာကြည့်နေမှာလာဒါချိတ်နေတာနော်ချိတ်နေတာတကောင်ကနော်တနာပါလေအဖေးဇော်ပွင့်ခင်ဗျာအဖေဇော်ဘုန်းကြီးရဲ့ live မှာတအား10မိနစ်လောက်ဝင်ပြောခွင့်ပြုပါလို့မင်းတို့ချိန်ဟေ့အောင်ငါ live ကတိုင်းချစ်ပြည်ချစ်အမျိုးချစ်စိတ်ပြည်သူလူထုကိုချစ်တဲ့စိတ်နိုင်ငံနဲ့လူမျိုးကိုချစ်တဲ့စိတ်တက်မတော်နဲ့တက်မတော်သားတွေကိုချစ်တဲ့စိတ်ရှိတဲ့ live กว่าမင်းတို့လို့ပေါ့လို့ပဲသားအောက်တန်းစားနော်နိုင်ငံသားကအင်္ဂလိပ်ဖင်ကိုခြေကုန်ပေးတဲ့စောက်စင်ကောင်ကိုတင်ပေးတဲ့စောက် live မဟုတ်ဘူးအေးငားလိုက်မှာတက်ပြောချင်းငါ့ကိုခေါ်ခဲလိုက်နော်အာဘီဒူကိုင်းနေရတယ်ထုပလေးစီမတင်ပါဘူးကျွန်တော်ကဘာလို့တင်ပါအောင်ရုပ်ရည်ချင်းကကွာတယ်လေယူပါကြတယ်လေဟုတ်တယ်မလားခုလိုပျော်နေရတာဟုတ်တယ်မလားအေးစေးပေါ့နော်အဖေခေါ်ခွင့်ပြုလိုက်ပြီနော်ပြောင်းကြီးဟုတ်တယ်ပြုလိုက်တယ်ခေါ်လိုက်ရတယ်မိမမင်းဘလို့ပဲဖြစ်ဖြစ်ငါ့ကိုအဖေဇော်ဘုံဟေးဒါအဖေနဲ့ဆွေးနွေးချင်လို့ဘာလို့ပြောလိုက်ပြောရဲ့လားစားမရှိပါဘူးကွာမင်းတို့កောင်းနေရနော်မင်းတို့សោកសិនហ่าအခုទិឈិនနေရလို့ပဲနော်နော်မင်းတို့ငါ့ကိုទွေးတို့လာလာစမ်းတာမင်းတို့ခွေးမျိုးကမ်းတာမင်းတို့ခွေးလောက်តាតាសោកសិនရှိတယ်កောင်းနော်ប៉ះសានលွဲလိုက်ពីទៅហូកែអ្មအលင်းអောင်យីយ៉ောက်มาបាទីមកទីណាមកရှိပါတယ်ចំណော်နော်ចំណော်អីឡាតែលុទេតិឆាឆាលីကိုលុបទៅយាមកមင်းသမီးលីហ่าបែរណេនិតលេដែរទៅឡាအောက်တန်းစားဆိုတာအဲ့ဒါခေါ်တာကျွန်တော်တို့ကအခုကားမောင်းသွားတယ်ဥပမာ15နှစ်16နှစ်19နှစ်လောက်အပြူလေးမြင်နေပေါ့ဗျာသူကဘလို့လန့်နေပါလိမ့်စီကျွန်တော်တို့မျက်လုံးနဲ့မကြည့်ဘူးမကြည့်ရဘူးဘာလို့လဲသိလားဟောငါသမီးလေးများဒီရွယ်ရောက်လာလို့ဆိုရင်ဆိုတဲ့ကိုချင်းစာနာတရားစိတ်နဲ့မကြည့်ဘူးအကြည့်မယ်ဆိုရင်ကျွန်တော်အသက်30ကျော်လို့ဘလောက်ပေါ့နော်ကျွန်တော်တို့နောက်ဆုံးဗျာ28နှစ်29 30 35အတွင်းဟုတ်လားအာဘာညာတရကဒီဇိုင်းကလာအနေထားအဲဤချိုးဘူးအစင်တို့တင်သာဝင်းကြောင်တို့အစင်ဆိုရင်တော့ကျွန်တော်လေလောကီလူသားပဲမို့အသွေးနယ်သားနဲ့
ခနာကိုနဲ့တိဆောက်ထားတဲ့ကောင်မလို့ကြည်ပါတယ်ဝန်ခံပါတယ်နှာဘူးကြတယ်လို့ပြောလဲကြပါတယ်နော်ဒါပေမဲ့ကိုသမီးဤပဲလေးတွေတော့မျက်လုံးနဲ့ကြည့်ဖို့မပြောနဲ့စိတ်နဲ့တော့မှအဲ့လိုမြင်လာတော့ဒီလိုကားမောင်းနေတဲ့ဒီလိုမျိုးဒါလေးလှည့်သွားတာအဲ့တော့အခုလာကျွန်တော်သမီး9နှစ်ကိုအောက်တန်းသားကျွန်တော်သမီးနဲ့ပါဆိုင်တော့ကျွန်တော်လိုက်လွန်းတာကျွန်တော်ပြောလေမင်းသမီးလေးဘယ်နဲ့နှစ်ရှိပြီတော့ကဲအဲ့ဒါဒီကောင်တွေရဲ့စောက်စင်ပဲအဲ့ဒါကြောင့်မလို့အစကိုယ့်ရဲ့အတွင်းစိတ်တဏ္ဍာနဲ့လိုက်တဲ့ရုပ်ဘက်ကိုရထားတယ်ကိုယ့်ရဲ့အတွင်းစိတ်တဏ္ဍာကတရေမမှန်တော့သူများဖင်ဟာချီးကိုကုန်းပေးရတဲ့စောက်စင်အဲ့ဒါသူတို့နဲ့တန်ရထားတာအဲ့ဒါမှတ်တာကျွန်တော်တို့ဆိုရှိချင်းမရှိချင်းနဲ့ဓမင်းဆိုင်လက်ဆေးစရာမလို့ကိုဝိတဲ့အဝိရှော်စရာမလို့အေးစေးစေးပဲသာသာရရပဲဟမ်အေးလို့အခုတို့မှာတို့ဘုရားသူများဖင်ချီးသွားကုန်းပေးရတယ်တို့ကသူပတ်စံဘလောက်ရှိရှိသူများဖင်ချီးကုန်းပြီးမှနော်ပြောလားဆွမ်းနာပြောမှာဒေါ်လာဝိုးလို့ချီးတုပ်ပြီးတော့ပါရရင်တော့ခံတယ်ဆိုတော့အေးအဲ့ဒါဒေါ်လာတဲ့နော်တွေ့လားအဲ့ဒါမျိုးနော်နော်အဲ့တော့ဒီကောင်တွေကဟွာတွေပေါ့ဗျာဘယ်လိုပြောမလဲဆိုတော့ဟိုအောက်တန်းစားတွေပေါ့နော်ဟိုလူကြီးချင်းပြောတယ်လူကြီးကိုရှင်မပြောနိုင်ဘူးငါမေးပါမယ်မင်းတို့အတန်တိတ်တပိတ်ဘယ်လိုနေတော့လို့ဒီနေ့ဟမ်အတန်တိတ်တပိတ်ဘယ်လိုနေတော့လို့ဒီနေ့ဟင်ဂျူပင်ကိုကဂျူမုတ်မကြောင်တာဘယ်လိုပြောရအောင်ဂျူပင်ကိုဂျူမုတ်မကြောင်လဲဒီနေ့မြန်မာပြည်သူလူထုနိုင်ငံလုံးအများအပြားနေရာတိုင်းမှာသွားနေရစီကားနေရပဲလိုင်းပေါ်ကနေလေလည်းမချောင်းနဲ့မင်းတို့မနေညာငါဗီဒီယိုဖိုင်အောင်တင်ထားလေးရေတော့ငါသွားတဲ့နေရာအမှာမီးပွိုင်မှာငါကမီးပွိုင်မိလို့တော့ငါရက်နေကြီးနော်ဟမ်ဟမ်မင်းတို့လိုအော်တန်းသားတွေအတန်တိတ်တပိတ်အဲ့တော့ပြည်သူလူထုတွေတိတော့ကျွန်တော်ပြောချင်တာတိတော့ခမားတို့တော်လန်ရေးလည်းမအောင်အရေးတော်ပုံလည်းမအောင်ဘာတို့က6လတိုးပြီးတော့သူပါဇက်ကထွက်ထားပြီးပြီးသားနော်လက်နက်ကန်နဲ့လမ်းစဉ်ကိုနော်သူပြောသွားတာကျွန်တော်ဟိုလိုမျိုးမပြောတတ်လို့အမြင့်ပြက်ပေါ့နော်လက်နက်ကန်လမ်းစဉ်ကိုလုံးဝပြက်သုံးသွားသူဂရီကွက်ပေးထားပြီးပြီဂရီကွက်ပေးထားပြီးတော့သူလောက်ရမှာပဲဟာတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့လူဆိုတာပြောရင်ပြောတဲ့ဂရီတရားတယ်လူမှာဂရီမင်းမှာတစ္ဆာတဲ့နော်ပြောရင်ပြောတဲ့အတိုင်းမလုပ်ရင်လည်းကျွန်တော်တို့လည်းအော်မှာပဲနော်တဲ့ပြောတာဟုတ်လားနော်ကားလုံးစည်းဝေးဝဲမှာ6လတိုးတယ်နော်ဒီလက်နက်ကင်လမ်းစဉ်ကိုလုံးဝသွေဖယ်သွားအောင်နော်နော်လုံးဝသွေနော်လုံးဝသွေဖယ်သွားအောင်လို့လုပ်မယ်လို့သူကတိပေးပြီးပြီဒီ6လအတွင်းမှာနော်နော်6လအတွင်းမှာအဲ့လိုပြောပြီးွားပြီနော်အဲ့ဒါကျွန်တော်တို့ကဆက်ဆောင်ကြည့်အောင်မယ်